အိုင်းမေးခွန်းတော့စစ်တပ်ကိုပဲကျွန်တော်မေးတာလာရှိုးစစ်တပ်လက်လွတ်မှာလားလက်လွတ်မယ်ဆိုရင်လည်းတက်ကတိုင်းစစ်တပ်ယူကြီးပါလွတ်ပေးမယ်လျှော့ပေးမယ်ဆိုရင်စစ်သားပြင်ဆင်ရမယ်ကိစ္စရှိတယ်အပေါ်ကခေါင်းဆောင်တွေကတော့ကျွန်တော်မပြောတော့ဘူးဆိုတော့ကျွန်တော်လည်းမပြောရဲတော့ကြောက်လာပြီကြောက်လာပြီနော်မပြောတော့အောက်ကစစ်တီတွေနဲ့စစ်သားကြောက်ဖို့လိုတယ်ကဲအားလုံးပဲမင်္ဂလာပါဒီနေ့ငယ်ရဲ့နောက်ဆုံးရသတင်းကုန်းအယူဆုံးတင်ဆက်ပေးမှာကတော့လေရင်ပြုတ်ကျလို့မူချုဆိုးတင်လက်နဲ့လေရင်မှုနှစ်ဦးဆဆူပေါင်း3ဦးသေဆုံးရတဲ့အကြောင်းကိုအရင်ဦးဆုံးတင်ဆက်ပေးမယ်။ရန်ကုန်တိုင်းမူပြည်မြို့နယ်တွင်စစ်ကောင်စီတောင်ပန်းတန်းလေတက်ကိုကင်းမှုဌာနချုပ်ဌာနချုပ်မှုမူချုဆိုးတင်လက်နဲ့လေရင်မှုနှစ်ဦးဆဆူပေါင်း3ဦးစစ်တမ်းစစ်မြေပြင်သို့ပြန်တမ်းရန်ရဟရင်တက်နေစဉ်ပြတ်ပြတ်ကြပြီးမှသေဆုံးသွားတယ်လို့သိရှိရပါတယ်။အဲ့မှာပြည်သူတွေကအမေရန်နှင်းစစ်နေတဲ့လေရင်မှုနှစ်ဦးနော်တခါနဲ့ပိုးချင်းပြီးတည်ဆောင်းသွားတယ်လို့သိရှိရပါတယ်။အဲဒီဘုံမူးနဲ့တောင်းဦးစုပေါင်းတောင်းဦးတည်ဆောင်းရတယ်လို့သိရှိရ။ရန်ကုန်ကောင်းတဲ့တိုင်းဖြစ်ပါတယ်။ဒီဟာကပြည်သူတွေကမေးတဲ့နေစစ်နေတဲ့လေရင်မှုတွေဖြစ်ပါတယ်။နော်။အဲမှာကောင်းလိုက်တဲ့တိုင်းနောက်တစ်ခုလာရှူရမခတန်းစစ်ဌာနချုပ်နေမိမှာစစ်ကောင်စီတပ်ဖွဲ့ဝင်များနဲ့မိသားစုဝင်များအပါအဝင်လူ၂၀၀လက်နဲ့ချအလင်းဝင်လာပြီးစစ်တပ်မှတန်ရရရထုမြင့်တဦးပါဝင်လို့သိရှိရပါတယ်။ဒီဟာကောင်းလိုက်တဲ့တိုင်းအမှဆိုတော့သူတို့ကလုံးဝမခံနိုင်တဲ့လက်နဲ့ချပြီးမှအလင်းဝင်လာကြပါတယ်တဲ့နော်။ဆိုတော့ရှမ်းပြည်နယ်မြို့ပန်းကဒီဟာကတော့ရှမ်းပြည်နယ်မြို့ပန်းလာရှူအရှိမြို့တန်းစစ်ဌာနချုပ်အတွင်းမှာရှိတဲ့ကတင်တရစစ်စေးရောင်မှစစ်သားများအလံဖြူထောင်လက်နဲ့ချတယ်လို့သိရှိရပါတယ်။ဆိုတော့ဗီဒီယိုဖန်လည်းထွက်လာပါပြီ။နော်အဲ့ဒီဗီဒီယိုဖန်မှာကြည့်လို့မြင်လို့ကောင်းမကောင်းဘူးစစ်သားစတန်ဒတ်အာမီကနော်။တန်ရရနေတဲ့လူတွေလမ်းကိုမချုပ်နိုင်တဲ့လူတွေနဲ့နော်။အစာငတ်ပြီးမှအဲ့မှာသမီးမစားလို့မှငတ်ပြက်ပြီးမှလောင်းလမ်းကိုလောင်းဝမချုပ်နိုင်တဲ့လူတော်တော်လေးကိုမြင်ပါတယ်ကြည့်လို့မင်းလို့ကိုမကောင်းဘူးနော်အဲ့မှာခက်တိမီဒီယာတို့နော်တခြားဆိုရှယ်မီဒီယာမှာတော်တော်လေးကိုပြက်နေနေပါပြီဖက်ဆုံးမှာကြည့်လို့ရှိရင်တော့အကောင်လုံးတော့ပေါ်တော့မှာခက်တိမီဒီယာဖက်ချင်မှာတော့ကြည့်လို့ရပါတယ်ဆိုတော့ညာကဒီနေ့နောက်ဆုံးရရှိတဲ့ဒရင်ထုကိုဒရင်နှစ်ပုတ်ကိုပေါ့နော်ဒရင်ထုအနေနဲ့ပြင်ပြီးတော့တင်ဆက်ပေးတာဖြစ်ပါတယ်ဆိုတော့နောက်မှာကျွန်တော်တို့ပြည်သူတွေအားကျွန်တော်တို့တော်လန်ရေးတက်ဖို့တွေကအောင်ပွဲကနေပြန်လာပြီဆိုလို့ရှိရင်ပြည်သူတွေကကြိုးဆူနေတဲ့မြင်ကွင်းကိုကျွန်တော်နဲ့တူပြင်ပြီးတော့ကြည့်ကြည့်အောင်ကဲဒါတော့မမကြီးစိတ်တပွားကြီးမှပြန်လာတဲ့တော်လိုင်းကြီးပေါ်မှာကျေစွန်နေတဲ့မြင်ကွင်းနော်ကျေရစာပစ်စီပြေပူပြီးတော့ကြည့်လို့ကောင်းမှာမဟုတ်ဘူးကျေရစီနော်ကျေအမဘုံမာရီမင်းရတော့ရင်ကိုရမယ်ဗီဒီယိုခံတော့ဘုံမာရမမီလာကြပြီနော်တန်းစီနေတဲ့စီတန်းစီနေတဲ့ဗီဒီယိုကလည်းမြင်ရတာနော်ဘုံမာရရဲ့ပုံမှာဒီမှာကတော့ဒီလိုကြီးပေါ်တင်လာတဲ့အချိန်မှာသူစုံနေရတဲ့မြင်ကွက်ကြည့်ဟာဒီလိုမျိုးမျိုးမြင်ကွက်လို့နော်ရဲလို့ကြည့်ကြည့်နေမှာနော်မကြီးတို့ကြီးတို့ကဲဒိုင်းကြီးပေါ်ရွာလေးရှည်ပဲနော်ဒီနေပေါ့မပြင်းနဲ့တုံးနေသားလေးတွေကအမဒီသူတွေအဲ့လိုကြိုးဆိုးနေတာချက်နေတာနော်အမကြီးတို့ဘိုးမတွေမိရလုံးစားအမတမျိုးလုံးတုံးတုံးချက်ချက်ကိုကြိုးဆိုးနေကြတယ်မျိုးလုံးကိုကဲအဲ့လိုမြင်ကွင်းကိုဘုံမာလည်းမြင်ဘူးလားနော်ဒီကအတင်းကြီးခန့်တာမဟုတ်ဘူးနော်အဲ့မှာတမျိုးလုံးကိုတောင်းတောင်းပြည့်ပြည့်ကိုကျိုးဆွနေတလန်းလုံးကိုနော်အဲ့မှာတမျိုးလုံးအဆုံးဖြစ်ဒီလိုမျိုးမြင်ရမြင်ရတဲ့အမှန်ကံရရှိစွာရည်စေပါရာတိအာရာချစ်စေပါရည်ကြည့်ကြအာရာချစ်စေပါရည်ကြည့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 ်ဒီလိုမျိုးမိကွန်းကကေစရတော်လိုင်းကြီးပေါ်တော့ကအဲ့မှာမုံမင်းမြို့တင်တက်ပွဲအပြီးမှာမုံမင်းမိုးကုတ်မြို့တင်တက်ပွဲအပြီးမှာပြင်လာတဲ့တော်လိုင်းကြီးပေါ်တွေကိုအာ
ပြည်သူတွေကတမျိုးလုံးတုံးတုံးပြက်ပြက်ကိုကြိုဆိုနေတဲ့မိကွန်းဖြစ်ပါတယ်ဒီလိုမျိုးမိကွန်းမိကြတော့တော်တော်လေးကိုဗီဒီယိုလေးဖြစ်ရပါတယ်နော်အဲ့မှာဘုံမာတွေကတော်တော်လေးကိုလောင်ကျွမ်းရမယ့်ဗီဒီယိုဖန်တပုတ်ဖြစ်ပါတယ်ဆိုတော့နောက်မှာဘုံမာကြုံမျိုးမင်းကမုံမင်းတို့မိုးကိုကိုဘေတော့ပလာသိမ့်မလဲဆိုပြီးမှသူ့အပတွေကမင်းမြန်နေတဲ့ဗီဒီယိုဖန်ကိုကျွန်တော်နဲ့တူကြည့်ကြည့်အောင်နော်အဲ့မှာ MD တွေကသက်ရှိနေလားရှိုးကဟောမရဘူးလေစိတ်ရပြီဘာညာကျင်ညာတယ်ဒါပေမဲ့လေစိတ်မှာဝင်ထွက်ဘာညာလုပ်တဲ့အဲ့နာနာဝင်တိုက်တဲ့တိုက်ပွဲလေးပြီးတော့ဗီဒီယိုရိုက်ပြတာလောက်လွဲပြီးအဲ့နာမှာဘယ်သူမှရုံးမထိုင်ရဘူးဘယ်သူမှရုံးမထိုင်ရပဲနဲ့ဘာလို့လဲဆိုတော့နော်မထန်တာကတိုက်စရာချုပ်ဝင်လုံးကိုကြိုးစားတယ်တိုက်စရာချုပ်ကလည်းအဲ့ဒါကိုခံချနေတယ်တောက်လျှောက်ကိုရှင်မတဲပြီးပြန်ဖြိုဖြုတ်တယ်ပေါ့တောက်ဖြုတ်တော့ပေါ့ဖြိုထဲဖြုတ်အဲ့တော့တိုးတော့တိုက်စရာချုပ်ကလည်းအားနည်းချက်ရှိနေတယ်အားနည်းချက်ရှိနေဘာလို့ဆိုတော့ drone တွေကိုတောက်ခံထားနိုင်ရမယ်ရှော့လိုက်တော့တောက်ခံဖို့ခက်တယ်ကျော်ရဲတော့ပြီးတော့ sniper ကျော်ရဲတော့ sniper တို့ဒုက္ခပေးတယ်ဘောက drone မကြောက်တော့ရင်မဲ့ shot ရဲတော့ sniper တိုက်စစ်တာကြိုးကိုအကြီးကြီးဒုက္ခပေးနေတယ် shot ရဲတော့ sniper အကြီးကြီးဒုက္ခပေးတယ်ဟိုကလူရဲတက်လုံးတယ်လူရဲတက်လုံးတာကိုလက်နဲ့ချင်းထုပြီးခြုံထားလို့ရပြီမဲ့ shot ရဲတော့ sniper ကြတော့ခင်ဗျာကြာကျင်နေတဲ့ကြာတော့ခင်ဗျာ sniper ကြတော့တေးပြတယ်ပြီးတော့တေးဟုတ်ကနေရတယ်လက်နဲ့ကောင်းစားလက်နဲ့တည်းရှိတယ် sniper ကောင်းစားလက်နဲ့တည်းမြန်မာစစ်တပ်မှာတော့မသုံးနိုင်တဲ့ sniper မျိုးကိုအဲ့ဒီ MD ကြီးသုံးထားတယ်ပြီးတော့အဲ့ကောင်ကိုခေါ်ပြီးစစ်တပ်ကပေးခံထားရတယ်ဒါလည်းရှိတယ်ဒါတစ်ချက်ပေါ့နောက်တစ်ခုကလာရှုပါချင်းတိုင်းဆက်နေကြိုးကဘာဖြစ်လာလဲဆိုတော့ရေရှည်မှာဒီတိုင်းဆက်သွားရင်လေလာရှုကလူတွေကတောက်ခံထားရမယ်စစ်တီတွေတောက်ခံထားရတဲ့သဘောဖြစ်တယ်မတောက်ခံနိုင်လို့အကြေပြိုသွားရင်ဘာဖြစ်မလဲဆိုတော့ MND တွေကအဲ့မှာလုံးဝအွန်လိုင်းလွှတ်တော့မှာသူတို့နိုင်သွားခဲ့တာနဲ့မြတ်လာရှုသူတို့ရသွားတဲ့နဲ့မြတ်အင်းအားပူတောင်းတင်းသွားလိမ့်မယ်ဘာလို့လဲသူ့အောက်မှာလာပူအောင်မယ်လို့ပုံများလာအဲ့ဒါကြောင့်ခုနစစ်တပ်အနေနဲ့ကလည်းဒီကိစ္စမှာတော်တော်တော့ပြင်ရမယ်ပြီးတော့လာရှုကိုစစ်တပ်အနေနဲ့လက်လွတ်မှာလာဆိုတဲ့မေးခွန်းပေါ့အဲ့မေးခွန်းကတော့စစ်တပ်ကိုပဲကျွန်တော်မေးတာလာရှုကိုစစ်တပ်လက်လွတ်မှာလားလက်လွတ်မယ်ဆိုရင်လေခုနဟိုတကယ်လို့အတက်ကတိုက်စစ်တာကြိုးကြည့်ပါလှုပ်ပေးမယ်လျှော့ပေးမယ်ဆိုရင်စဉ်းစားပြင်ဆင်ရမယ့်ကိစ္စရှိတယ်။အပေါ်ကခေါင်းဆောင်တွေကတော့ကျွန်တော်မပြောတော့ဘူး။ဒါဆိုကျွန်တော်လည်းမပြောရတော့ကြောက်လာပြီ။ကြောက်လာပြီနော်။မပြောတော့အောက်ကစစ်တီတွေနဲ့စဉ်းစားကြဖို့လိုတယ်။ဒါပေမဲ့ပြဿနာကမိုးကုတ်ကိုတက်မတော်ကဘယ်နဲ့ပြန်တိုက်မလဲဆိုရင်မေကွန်း။အေးနော်။အဲ့မေကွန်းကို TNL ဘက်ကလူတွေလည်းမေကွန်းထုတ်နေတယ်။TNL ဘက်ကလူတွေလည်းတော်တော်လေးစိတ်ဝင်စားနေတယ်။ဒါဆိုဘယ်နဲ့ပြန်တိုက်မလဲ။တက်မတော်ဘယ်နဲ့ထိုးစစ်ပြန်ဆင်မလဲဆိုရင်မေကွန်း။တက်မတော်မိုးကုတ်ကိုတရားဖတ်ထားပေးမယ်လို့ထင်သလားဆိုရင်မေကွန်းကလည်းခင်ဗျားတို့စဉ်းစားလို့ရတယ်။အဲ့တော့မိုးကုတ်ကိုတက်ကတနည်းနဲ့မဟုတ်တနည်းတော့ပြန်တိုက်လိမ့်မယ်ပြန်ထိုးစစ်ဆင်လိမ့်မယ်ဘယ်နဲ့ထိုးစစ်ဆင်မလို့မင်းနေ့တနေ့တော့ရှိမှာပေါ့ဗျာနော်နာနာကြီးတို့နာရဲ့နာနာကြီးတို့ဘာလို့နော်အစားဆုံးရှိမှာပေါ့အဲစသဖြင့်ပေါ့အဲ့တော့ရှိမှာပေါ့တို့တတ်မှတ်ချက်တွေရှိလိမ့်မယ်ဒါပေမဲ့မိုးကုတ်ကိုတက်ကဘာလို့ထိုးစစ်ဆင်မလဲမင်းထိုးစစ်ဆင်ကိုဆင်လိမ့်မယ်ဒါပေမဲ့ဘယ်နဲ့လဲမင်းကျွန်တော်မသိဘူးတို့မှာတက်မှာသူ့ပြောသူရှိလိမ့်မယ်ဆင်လိမ့်မယ်တဲတော့ပြန်ဆင်လိမ့်မယ်ဘယ်နည်းလဲမသိဘူးဆင်လဲရအောင်သူဆင်လိမ့်မယ်ဆင်နိုင်ရဲ့ဆင်နိုင်မှာလည်းမဟုတ်တော့ဘူးနော်ဆိုတော့ဒီကမိုးကုတ်ကတော့စစ်ကောင်စီကလိုတော့အရန်ကိုလိုချင်မှာနော်စီတော့သူစကိုတော့ဆင်လာရှိမှာเนาะဘာလို့လဲဆိုတော့မိုးကုတ်မြွတ်နေမှာဆိုတော့မိုးမိမှာဆိုလို့ရှိရင်တန်ရန်ဇာတကအရန်ကိုပိုးရွက်နေတဲ့နေရာเนาะအဲ့ဒါကစက်ကောင်စီကလွတ်လွတ်မလည်းမဟုတ်ဘူးเนาะရာထူပန်းအကြီးပန်းတွေကအဲ့မှာသူတို့ရဲ့ပန်ဆန်မှုတွေအများပြားရှိတဲ့နေရာဆိုတော့ဒီဟာကတော့အာကိုရှိလေးကစက်ကောင်စီတပ်ဖွဲ့ဝင်တွေကောเนาะဘလူတွေပြောလိုက်လဲမင်းအွန်လိုင်းကိုဘလူတွေပြောလိုက်လဲကျွန်တော်နားထောင်ကြည့်အောင်เนาะဘုန်းကြီးကတော့ရခိုင်တို့ဒီနေ့ပတ်သက်ပြီးတော့မြန်မာစစ်ကောင်စီကမွေးထားတဲ့မီဒီယာတွေကအေးအေးကအာစာနဲ့ပေါင်းနေဘာနဲ့ပေါင်းနေအခုအာစာခေါင်းဆောင်အရှိတ်ဦးလာစကားပေါက်စကားပေါက်တောင်မှတော်တော်ပေါက်တာနော်မုံတော်မှဖြစ်တဲ့တိုက်ပွဲမှာမြန်မာစစ်ခေါင်းဆောင်မွေးပြီးတော့လာစာပေးယူနီဖောင်းပေးလက်နဲ့ပေးထားတဲ့မွတ်စလင်432ဦးအလောင်းကိုမင်းအောင်လိုက်မင်းမိလာရှုပ်ပေးပါမင်းတကြိုပေးပါသူတို့ဘာသာရေးရသေးကုန်ပြီသေးကုန်ပြီနော်မင်းတို့ကလေဟိုဘာကောင်လဲကွာနမေတုံးဘာကြော်မျိုးဘာလဲမသိဘူးဟာမျိုးမင်းကြော်မင်းခအေးရအာစာနဲ့ဘလို့ဖြစ်တယ်ဘသူနဲ့ဘလို့ဖြစ်တယ်ပေါ့ကွာအခုတမရ432လောက်မောင်တော်မှာနော်ငါမသေးကြရင်မပြောဘူးနော်မင်းတို့တတ်ထားတဲ့လက်နက်တွေမင်းတို့စစ်တပ်ကပေးထားတဲ့လက်နက်တွေပါရတာနော်ဟုတ်ပြီနော်မင်းတို့စစ်တပ်ကပေးထားတဲ့စစ်မှုတန်းကပ်ပါအိတ်ထဲမှာထည့်ထားတဲ့ကောင်တွေအခုတို့ရဲ့ခေါင်းဆောင်မတာပေါ်ပါပြီပြေးပါပြီအဲ့ဒီကောင်ပဲရတယ်ပါကစ္စတန်လေဖောက်ခွဲရေးအစ်ပတ်လေကဲမင်းအောင်လိုက်မင်းထွက်ပြောလိုက်ကွာအဲ့ဒီကောင်ဘယ်မှာမွေးတယ်ဘယ်မှာကြီးတယ်နော်နောက်ဆုံးကွာဘင်္ဂလားဒေ့အစိုးရပါပါတယ်ကွာဒီကိစ္စတွေလို့ငါအကုန်သိတယ်ဟုတ်ပြီလားအော်အမျိုးချစ်ပြီးအညစ်ချိုးခဲ့တဲ့ကောင်
ငါဆဲလိုက်ရင်တော့လीစစ်တပ်ကဘလော့ထီယုံမာလေနော်ဘယ်စစ်တပ်ဘလော့ထီယုံမာလေသူများနိုင်ငံသားတွေကိုခေါ်ပြီးမှအဲ့မှာကျွန်တော်တို့နိုင်ငံသားတွေကိုနှင်းစက်ကန်တက်ပြက်ကန်ကြောက်ငါ့ကိုရိုင်းနေပြောရအောင်ပဲကဲခွေးမကမင်းတို့တစ်တော့တို့ဘာလို့မရီးလိုက်အောင်ကွာခွေးမကစေးပြီဟမ်ခွေးစားထုတ်တယ်ခင်းသွားပြီဟုတ်တယ်နော်ဒါတော့ဟမ်ခွေးတခိုးတယ်အောက်တန်းစားတဲ့တိုင်းပြည်လုံးမင်းစစ်သားတွေတည်နေတယ်ကွာမင်းသားကတမပွဲမဆိုင်ငားရအောင်ပြိုင်ဘက်မရှိတူတယ်လေးလံအောင်တယ်တဲ့နော်ဟုတ်လားမင်းကလည်းကွာငါတိတ်မပြောချင်ပါဘူးဂရိအင်ပါယာကြီးကျဆုံးသွားတာလीအသေးချတော့ဖတ်လိုက်အောင်နော် Fall of the Rune ဆိုပါတော့ဖတ်ကြည့်လိုက်အောင်အာလုံးဟာအဂရိတရားနဲ့ကျဆုံးသွားတာခွေးမသားရဲ့ဟမ်တိုင်းပြည်တစ်ခုလုံးရဲ့လူမျိုးအလုံးရဲ့ဂုံတိတ်ခါနော်အဲ့ဒီလူမျိုးအလုံးရဲ့ကိုကျင့်တရားနဲ့နော်လူသားအရင်းမြစ်အလုံးကြဆုံးသွားအောင်လုပ်တာအဂရိတရားခွေးမသားမင်းအောင်လိုက်ခွေးမသားအရှင်လောက်ရှိတာကွာ ABCD တော့ကောင်းကောင်းမတတ်ဘူးကွာအဲ့ဒါကိုအနော်ဒါမင်းဝင်စားတယ်တဲ့ငါနဲ့နော်ဘယ်လိုဆောက်ယူနေလဲဗမာပြည်ကိုတီဆောက်နေကြမှန်းမသိတာမနေ့ကမလို့လာချိုးပို့တဲ့လူတွေရောငါတင်ခဲ့တယ်လေအကုန်လုံးမตาတွေပေါ့မိသားဖြစ်ရသလားလူလူချင်းတက်ပြီးတော့အဖြေရှာနေတဲ့ခွေးမသားဟုတ်လားမင်းအောင်လိုက်ငါမင်းနဲ့တွေ့ပါလိမ့်မယ်ငါသတင်းတော့တော့ငါကင်မရာနဲ့မင်းဆောက်ခွက်နဲ့ဟတ်တော့ရိုက်ပြမယ်တပွဲပွဲအစည်းအဝေးတစ်ခုမှာတော့မင်းကောင်းကောင်းတွေ့လိမ့်မယ်ခွေးမသားဟုတ်ပြီလားငါတိုင်းပြည်သူပြည်သားတွေအယံယိုးရှင်းတယ်အယံစင်ပယ်ဖြစ်တယ်အယံစေတနာကောင်းကြတယ်ဟမ်မင်းလို့ခွေးမသားနဲ့လော်ဘီတွေပေါင်းပြီးလော်တာခွေးမသားငါပြောပြီနော်ဟဲ့ကောင်မင်းကြိုက်တဲ့လော်ဘီမွေးလိုက်ခွေးမသားရဲ့ခွေးရမွေးခွေးပဲဖြစ်တယ်ကွာဒါပေါ့ဟုတ်ပြီလားอืม What the fuck ว่ะมึงโทรไล่กว่ะงาจีนอะคูมึงโนมวยเนี่ยมุสลิมก๋องส่องผอกควยีปากีสถานနိုင်ငံသားอีอืมสกาบောက်หลูปอกตวาดเลยเปียแกตับป่องเลยถั่วล่ะมึงอ่ะแกเป็นจั่นเหรอฉันเลยมีไล่โหชิเลติชิฮาซีนาอืมบาโลอ่ะมันไม่ติดผิดนี่โอเคนอกตัวถ้าชุยเปียမတ်တဖိုက်ရမယ်ဘင်္ဂလားဒေ့ရှ်ကမင်းကြည့်လိုက်မင်းတို့မတရားကြဘူးကွာမင်းတို့တိုင်းပြည်ပေါ်လည်းမယိုသားဘူးတိုင်းရင်သားလူမျိုးပေါင်းစုံပေါ်လည်းမယိုသားဘူးဟမ်မင်းတို့အဲ့ဒီလိုမယိုသားပဲနဲ့ဟာဟိုတာတိုးတက်နေပြီဒီကအမတ်တအာငါဆဲမီလို့ပဲကွာငါစေတနာကောင်းကောင်းနဲ့ပြောနေတာဆောက်ဂျိုတာမှုတခုမှမရှိဘူးတိမ့်စိန်လက်ထက်ရောဒေါ်အောင်ဆန်းစုကြည်လက်ထက်ရောအခုမင်းကယူထားတဲ့လက်ထက်ရောမင်းရဲ့ပြဿနာကိုပြည်သူအများအားလုံးသိအောင်နောက်ဆုံးပြောလိုက်ပါမယ်ရုံးတက်တာယူနီဖောင်းနှစ်စုံနဲ့တက်ရပါတယ်တဲ့မနေ့ဝန်ကြီးဌာနတွေကို briefing ပေးဖို့အတွက်ဒုယာယီဒုတံမရအနေနဲ့တိုက်ပုံနဲ့ပတ်စိုးနော်โอ้วบีรอบรีฟิ้งไปอ่ะบาดเด้ณีกินมาสิบเป็ดไสยาฐานะเนี่ยตะคาเปียวสู่พวกด้วยนอกถ้าสิยูนิฟอร์มนี้เปลี่ยนแล้วอ่ะบาดเด้ตะนี่โกยูนิฟอร์มกระสุนเนี่ยแต่งได้ยาดาคว้นมาตาเมี้ยวออนไลน์สู่ดาโกตะไหนกันลงติอย่างပြောไล่มั้ยเนาะมะแน่ยุบแต่ไอ้ยัดวุ่นเด้เนาะနေကြီးစစ်ပတ်ဆိုင်ရာနဲ့တွေ့စစ်ရင်ဒီဘောင်းပြန်ဝတ်ပြီးတော့ဒီကောင်ခေါက်သွားပြီလို့ခေါက်နေပြီလို့เนาะအော်လူရပြောဟာကိုရှက်မှာအေးဒီမှာငါအိမ်ဟိုဘက်ဟိုဘက်လမ်းဟိုဘက်မှာဖုန်းကြီးကြောင်เนาะအမှန်တိုင်းပြောတာ
မင်းတို့ယူကြောင်မူကြောင်ဇက်ထုတ်လေးလာမခင်းနဲ့နော်ဆိုငါအားလိုက်လည်းမရှိဘူးငါဘသူတားပြုတ်တမိလုံမလည်းငါတော့ကားဘူးဟုတ်ပြီလားနော်ကြားဖြန့်ကောင်းဆောင်ခွေးတကူအားလုံးရဲ့ကောင်းဆောင်တိုင်းပြည်ကိုဘာသာဆုံးပြောနေတာနော်စောက်မေးပွဲကြခဲ့တဲ့ကောင်းဆောင်စီးပွားရေးလူမှုရေးရင်ကျေးမှုနိုင်ငံတကာဆက်ဆံရေးကုန်ထုတ်လုပ်ရေးလမ်းပန်းဆက်သွယ်ရေးလုံခြုံရေးတရားစီရင်ရေးပညာရေးကျမ်းမာရေးအကုန်လုံးစောင့်မေးပွဲကြတဲ့ကောင်အဲ့ဒါကိုအနောယထာမင်းဝင်စားတာတဲ့ကဲဘောမာရီစက်တာမလိုက်ငါတမတော့အခုပွဲကတော့စောက်ရမ်းလှတယ်ပါကစ္စတန်နိုင်ငံကနေပြီးတော့လာပြီးတော့အာစာလုပ်တဲ့ကောင်မတ်တာဖတ်သွားပြီဆိုတော့နော်မင်းအောင်လှိုင်ပေးထားတဲ့လက်နဲ့ရိတ်ခါလာစာတည်နဲ့မတ်တာဖတ်သွားပါလေဆိုတာကိုသိအောင်ပြောလိုက်ပြီဗျာကဲတတင်းကမမှန်ရင်ဘတော်ကမပြောဘူးတော့အဲ့ဒီ front line တွေမှာကိုရှယ်လေးကိုဓာတ်လိုက်တရင်ပို့နေတာလေးရှိတယ်ဟုတ်ပြီလားကဲဆိုတော့ဒီကကိုရှယ်လေးကပြောနေတော့နော်ကျွန်တော်မရိုင်းဘူးဗျာကျွန်တော်ချစ်တယ်မန်တရားကိုပြောနေတော့ကျွန်တော်လိန်တာမကြိုက်ဘူးဟိုးတာမကြိုက်ဘူးတူတပါတူတူပေါ်မှာကောင်းပုံဖြတ်အမျက်ထုတ်ပြီးအကျင့်ရုပ်တာမကြိုက်ဘူးကျွန်တော်တိုင်းပြည်ကိုကျွန်တော်မမှန်ကန်ကန်ဒီဆောက်ချင်တယ်လူတိုင်းဟာအဲ့ဒီတိုင်းပြည်ပေါ်မှာရှိနေတဲ့လူသားအရင်းမြစ်နဲ့ရတဲ့ရထိုက်တဲ့အခွင့်အရေးရရမယ်တိုင်းပြည်မျိုးဖြစ်စေချင်တယ်ဗျခင်ဗျားတို့ဒီမိုကရေစီတွေဆိုရှယ်လစ်တွေကွန်မြူနတီလာပြောမနေနဲ့အရေးထော်ပလိုက်ဟုတ်ပြီလားအားလုံးချစ်တယ်ဗျလောက်ပဲနော်ကဲဆိုတော့ဒီဟာကအဲ့ဒီလေးကအာမြေအွန်လိုင်းရဲ့ရုပ်မှမပြီးသူတွေကိုကျွန်တော်တို့တိုလိုင်းရဲ့တိုလိုင်းရဲ့အာတိုင်းရင်းသားတွေအတွက်ပေါ့နော်တိုင်းရင်းသားတွေပေါ်ယူမှာတဲ့အကြောင်းတွေကိုပြောပြတယ်ပေါ့နော်အဲ့မှာဆိုလို့ရှိရင်သူကပါကစ္စတန်လူမျိုးကိုခေါ်ပြီးမှအဲ့မှာကျွန်တော်တို့မြန်မာနိုင်ငံထဲမှာသူတွေလက်နဲ့ပေးတယ်ရက်ခပေးတယ်အဲ့မှာကျွန်တော်တို့ရခိုင်လူမျိုးတွေနဲ့အာရခိုင်တော်အေးနဲ့တက်ခိုင်းတယ်အဲ့မှာတေသွားတော့စတက်ပေါင်တဲ့ကုရှိလေးကတင်ထားတာတွေ့ရပါတယ်အဲ့ဒါအမှန်တရားဖြစ်နိုင်တယ်ပေါ့နော်ကျွန်တော်လည်းအာလူမျိုးတော့တက်နားမလေးတော့နားမခုကိုရှိလေးကကျွန်တော်တို့ပြန်ပြီးပြောတာเนาะကျွန်တော်တီးလက်ရတယ်ဗောနော်အဲ့လိုမျိုးအာကျွန်တော်တို့နိုင်ငံလူသားတွေကိုတိုင်းရင်းသားတွေเนาะကျွန်တော်တို့အချင်းချင်းကိုသူများနိုင်ငံကခေါ်ပြီးမှကျွန်တော်တို့ကိုအမျိုးမျိုးနှိမ့်ဆက်ကန်တက်ပြက်ကန်မပါဘူးဆိုမှရင်းနှောင်းကတော့စစ်ကောင်စီကเนาะရခိုင်တော်အေအေနဲ့ပေါင်းပါတယ်ဆိုမှပြောနေတယ်အခုကတော့သူတို့နဲ့ပေါင်းနေတာအသေးချက်ကိုအာဖြစ်နေပါပြီအဲ့မှာเนาะတရင်အတိအကျကိုဖြစ်နေပါပြီเนาะဆိုတော့ဒီနေ့ဗီဒီယိုကတော့ဒီလိုနဲ့ပဲအဆုံးသတ်မယ်ကျွန်တော်ဒီဗီဒီယိုလေးကိုအမေရန်ကြည့်ရှုအပ်နေလို့အားလုံးကိုကြိုတင်ပါတယ်